ဆက်နောင်ဆင်သူပရိသတ်တွေအတွက်စိုက်ပျိုးရေးနဲ့ပတ်သက်တဲ့သတင်းအချက်အလက်ဤပညာတွေဗဟုသုတဖြစ်ဖွယ်ရာတွေကိုရွှေဖန်နဲ့လေယာစိုက်ပျိုးရေးနဲ့ဈေးကွက်သတင်းအချက်အလက်အေဂျင်စီ AMIRO ရဲ့ပူးပေါင်းစီစဉ်တင်ဆက်မှုအဖြစ်စိုက်ပျိုးပျော်ရွှင်ရွှေတီတခွင်းဆိုတဲ့စီစဉ်လေးကိုထုတ်လင်းတင်ဆက်ပေးလိုက်ပါတယ်အချိန်နဲ့အမျှပြောင်းလဲတိုးတက်နေတဲ့မြန်နှုံးမြင့်ပညာခေတ်ကြီးထဲမှာအပြိုင်ဆိုင်ထိုးဖောက်မှုတွေအသည့်အသည့်သောလှုပ်ထုံးလုံနည်းတွေပုံမကောင်းမွန်ကြွယ်ဝလာနိုင်စေမယ့်ရည်ရွယ်ချက်တွေကိုမြန်မာနိုင်ငံရဲ့ဒေသအသီးသီးကစိုက်ပျိုးတောင်သူတွေစိုက်ပျိုးရေးနဲ့ပတ်သက်တဲ့လုပ်ငန်းရှင်တွေအတွက်တတော်တနေရာကနေကူညီအဖြစ်ပေးသွားမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ရှင်တင်ဆက်ပေးမယ့်အစီအစဉ်ကိုကုညီပံမှုပေးတာကတော့ဝိစာရာကမ္ဘီလီမိတက်မှာပဲဖြစ်ပါရယ်ရှင်။ရောင်းပါရေတငယ်ကြီးရရဲစင်မေလာအပြီးပွင့်လေဝိစာရင်စိတ်ချင်းလေးစီမာဝိစာရာရပြန့်စည်တို့များတုံးသိထားအပြီးပွင့်လေအင်အားကောင်းတောင်းတောင်းဖြာနေတာဝိစာရာ cross the tower在丢表学学习的亏ဒီစဉ်ကနေရာသီပေါ်တိနံတွေအတွက်စိုက်ပျိုးသူတွေကိုယ်တိုင်တွေ့ကြုံရမယ့်အခက်အခဲတွေကိုကွင်းစင်းလေးလာမေးမြန်းရင်တစ်ဆက်တည်းမှာပဲတိနံတွေအလိုက်သက်ဆိုင်ရာပညာရှင်တွေရဲ့သုံးသပ်ချက်တွေဖြည့်ရှင်းနည်းတွေကိုပါရွေးချယ်တင်ပြပေးသွားမှာပဲဖြစ်ပါတယ်။အခုလည်းလက်တလောရရှိထားတဲ့တိနံစိုက်ခင်းတွေရဲ့ဈေးကွက်သတင်းအချက်အလက်တွေကိုကျွန်တော်တို့ရွှေဖန်ရဲ့အနောက်ဇာများဖြစ်ကြတဲ့မန်ထက်နဲ့အင်တရာတို့ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီတစ်ပတ်ရဲ့တိနံဈေးကွက်အခြေအနေတွေကတော့အဆင့်မြင့်မြမလက်ဖက်အခါ6တန်ခွဲကိုပထမဆုံးအကြိမ်အနေနဲ့ဂျာမနီနိုင်ငံကိုဒီလာတွင်းမှာတင်ပို့ဖို့ပြင်ဆင်နေတယ်လို့မြန်မာနိုင်ငံလက်ဖက်အစုဖွဲ့ရဲ့ဗဟိုအလုပ်အမှုဆောင်ဒေါ်နီလာဦးကပြောပါတယ်။ရှမ်းပြည်နယ်ပင်တယလက်ဖက်အစုဖွဲ့ကဆက်နဲ့အဆင့်မြင့်ထုတ်လုပ်ထားတဲ့လက်ဖက်အခါ6ကိုဂျာမနီနိုင်ငံတီဇွဲနာကုမ္ပဏီကိုတပိတ်တာမြန်မာငွေကျပ်1000ခွဲနဲ့ပထမဆုံးအကြိမ်တင်ပို့ရောင်းချဖို့သဘောတူခဲ့ပြီးဖြစ်ပါတယ်။လက်ဖက်အစုဖွဲ့အနေနဲ့နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ကူညီပေးမှုနဲ့ကမ္ဘာအဆင့်မြင့်လက်ဖက်6ဆက်ယုံတွေကိုဒီနှစ်ပိုင်းမှာထူထောင်ခဲ့တာပါ။လက်ရှိမှာတော့ဂျာမနီအခြေစိုက် INGO တခုဖြစ်တဲ့ GI ဆက်အကူအညီနဲ့ဆက်ယုံတယုံ၊လက်ဖက်ဆိုင်တောင်သူတွေစုပေါင်းတည်ထောင်ထားတဲ့ဆက်ယုံတယုံနဲ့တဦးတည်းပိုင်ဆက်ယုံ3ယုံ၊စုစုပေါင်းဆက်ယုံ5ယုံကနေအဆင့်မြင့်လက်ဖက်6တွေကိုထုတ်လုပ်နေတာလည်းဖြစ်ပါတယ်။လက်ဖက်ကိုရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမြို့တော်တော်များများမှာအများဆုံးစိုက်ပျိုးပြီးချင်းပြည်နယ်၊ကချင်ပြည်နယ်တို့မှာလည်းစိုက်ပျိုးထုတ်လုပ်ကြပါတယ်ခင်ဗျာ။ရှမ်းပြည်တောင်ပိုင်းအင်းလေးဒေသထွက်ခရမ်းကျင်သည်များရခိုင်နှင့်ပေါ်ချင်းထက်ထောက်ဝက်ကျော်လောက်ဈေးကျနေရလို့အင်းလေးဒေသခရမ်းကျင်သည်လုပ်ငန်းရှင်တွေကပြောပါရယ်အရင်နှစ်တွေကအခုလိုခရမ်းကျင်သည်ပေါ်ချင်းမှာတည်င်းကို2000ဝန်းကျင်လောက်ဈေးပေါက်ခဲ့ပေမဲ့ဒီနှစ်မှာတော့တည်င်းကို6000အနည်း8000ထိပဲဈေးရတယ်လို့အင်းလေးဒေသခရမ်းကျင်သည်စိုက်ပျိုးသူတွေကပြောပါရယ်အင်းလေးဒေသကခရမ်းကျင်သည်တွေကိုရန်ကုန်မန္တလေးမြဝတီပဲခူးအစရှိတဲ့ဒေသတွေကိုပုံမှန်တင်ပို့နေကြတာဖြစ်ပေမဲ့ဒီလအတွင်းမှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေတဲ့အတွက်တည်ယူဖို့ခက်ခဲခဲ့လို့ဒေသအတွင်းမှာပါဈေးကျခဲ့တာဖြစ်တယ်လို့အင်းလေးဒေသဇော်ပွဲရုံပိုင်ရှင်ဦးစုံဟင်းကပြောပါရယ်အင်းလေးဒေတာခရမ်းကျင်ဆိုင်တောင်သူတွေအနေနဲ့တရားသည်ခရမ်းကျင်သည်စိုက်ပျိုးမယ်ဆိုရင်သွင်းအားစုနဲ့အရင်းနှီးကုန်ကြငွေ30,000နဲ့အထက်ရှိတာပါဒီနှစ်အတွက်တော့သွင်းအားစုစိုက်စရိတ်တွေဆုံးရှုံးမှုထိရှိနေတယ်လို့စိုက်ပျိုးထုတ်လုပ်သူတွေကပြောဆိုပါတယ်အစိုးရတက်လက်ထက်မှာပထမဆုံးချိန်ပဲလောကအတွင်းမှာဖြစ်ပေါ်နေတဲ့ကြက်တန်းထောင်ချီငွေကြေးအရှုပ်ရှင်ကိုဒီလ9ရက်နေ့မှာထုတ်ပြန်ကြေညာသွားမယ်လို့မြန်မာနိုင်ငံပဲနန်းကုန်တင်များအသင်းဥက္ကဋ္ဌဦးထွန်းလင်ကပြောပါတယ်လက်ရှိငွေကြေးအရှုပ်ရှင်တွေဖြစ်ပေါ်နေတဲ့တိမ်တန်းကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေကိုအသင်းကတာဝန်ယူပြီးတော့အကျွေးရရန်ရှိတဲ့ကုန်တယ်တွေကိုအချိုးကျခွဲဝေပေးသွားမယ်ဖြစ်တယ်လို့သူကဆိုပါတယ်။ဘဲမျိုးစုံစင်းတို့တွေဇူလိုင်လကစပြီးတော့ကျဆင်းသွားတာကြောင့်ငွေကြေးဆုံးရှုံးမှုများပြီးတိမ်တန်းကုမ္ပဏီအနေနဲ့စည်ရင်းမရှိနိုင်ခဲ့လို့အခုလိုအခြေအနေတွေဖြစ်သွားရတာဖြစ်တယ်လို့ဘဲကုန်တယ်များသုံးသပ်ကြပါတယ်။ဘဲနန်အသင်းကတိမ်တန်းကုမ္ပဏီစီကနေ
အကျွေးရရှိရန်ရှိတဲ့ကုန်တယ်တွေအနေနဲ့ဩဂုတ်လ29ရက်နေ့နောက်ဆုံးထားပြီးစည်ပေးသွင်းမှုထုတ်ပြန်ခဲ့ပြီးတော့တိန်းသားကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေနဲ့အကျွေးပေးရမယ့်ပမာဏကိုတော့ဒီလ9ရက်နေ့မှာပဲတရားဝင်ထုတ်ပြန်ပေးမှာဖြစ်ပါတယ်2014ခုနှစ်ကဘဲလောကအတွင်းငွေကြေးပြဿနာ3ချိန်ခန့်ဖြစ်ပေါ်ပြီးနောက်အယောင်းဝယ်ပြုလုပ်ရမှာရောင်းသူဝယ်သူနှုံးလုံးကအာမခံစပေါ်ငွေထားတဲ့စနစ်နဲ့ပြုလုပ်ဖို့ထိန်းချုပ်ထားပေမဲ့ကုန်တယ်အချို့ကြောင့်ငွေကြေးအရှုပ်ရှင်ပြဿနာတွေကဇက်တိုက်ရှိနေစေဖြစ်ပါတယ်ဒီတစ်ပတ်အတွက်ကုန်စည်ဈေးနှုန်းအပြောင်းအလဲအများဆုံးဖြစ်ပေါ်ခဲ့တဲ့သီးနှံတွေကိုရွေးချယ်တင်ပြပေးလိုက်ပါတယ်ပြည်ပတင်ပို့တဲ့ပဲတွေဖြစ်တဲ့မတ်ပဲပဲစင်ကုန်ဈေးတွေကကျဆင်းနေရတာနေဒီတစ်ပတ်အတွင်းမှာအနည်းငယ်ပြန်တက်လာခဲ့ပါတယ်တနင်္လာနေ့ဈေးအဖွဲ့မှာမတ်ပဲတဒံကို12,900ကျပ်ကနေတောက်ကြနေဈေးပိတ်ချိန်မှာတော့13,800ထိတဒံမှာ3,000လောက်ဈေးပြန်တက်ခဲ့တာပါပဲစင်ကုန်ဒီအာစီဈေးနှုန်းကလည်းတဒံကို9,000ကနေ10,800ထိတဒံကို3,000လောက်ဈေးတက်ခဲ့ပါတယ်နှမ်းမျိုးစုံဈေးကတော့နှမ်းနဲ့စမုံကို1,400အနီး13,000ထိဈေးရှိခဲ့ပါတယ်။နှမ်းဖြူက1,000ကို9,000ကနေ9,000ဝယ်ထိရှိပါတယ်။နှမ်းညူဈေးကတော့9,200ကနေ9,500ရှိပါတယ်။စံစင်းနှုံးတွေကတော့ရွှေဘူပသိန်းဖြာပုံဒေဒရဲမြောင်းမြပေါ်စံတဲ့အိတ်ကို3,100ကနေ4,000ခွဲထိရှိပါတယ်။စံကြမ်းမျိုးစားတွေကတော့တဲ့အိတ်ကို2,000ကနေ2,800ထိရှိပါတယ်။ဒီစင်းနှုံးတွေကတော့ပြီးခဲ့တဲ့ပတ်ဈေးပိတ်ချိန်တောက်ကြနေမှာဖြစ်ပေါ်ခဲ့တဲ့ဈေးနှုံးတွေကိုအခြေခံပြီး AMIA ကစူးစီးထားတာဖြစ်ပါတယ်ရှင်။ဒီသတင်းတွေကိုတော့ဈေးကွက်နဲ့သတင်းအချက်အလက်အေဂျင်စီ AMIA ကပေးပို့ထားတာပါ။စိုက်ပျိုးပျော်ရွှင်ရွှေတီတခွင်ကျမတို့ရဲ့ဒေတာမျိုးရင်းကိုအင်ဒိုနီးရှားလိုအများစုကသတ်မှတ်ခဲ့ကြပေမဲ့အခုအခါမှာတော့အာရှတိုက်တယ်မဟုတ်ပဲတကဘာလုံးအတိုင်းအတာနဲ့ပါပြန့်နှံ့နေတဲ့တစ်သီးတစ်မျိုးဖြစ်နေပါပြီ။နှစ်ရှိပင်အမျိုးအနွယ်ဖြစ်တဲ့ကျမောက်သီးတွေကိုအစိမ့်မပြိုးထောင်လို့ရတယ်လို့သိပ္ပံနီးကြကြဂိုင်းကူဂိုင်းဆက်နီးမျိုးနဲ့လည်းစိုက်ပျိုးကြပါရယ်။ကျမောက်စိုက်တောင်သူတွေအတွက်တော့ကျမောက်သီးတစ်လုံးကစလို့ကျမောက်ချံတစ်ချံလုံးစာအရေးသွေးမိဖို့အပြင်ရောဂါကင်းပြီးအသီးကောင်းဖို့ရရှိလာတဲ့ဈေးကွက်ဝင်သီးနှံတွေကိုအောင်အောင်မြင်မြင်ဈေးကွက်တင်ပို့နိုင်ဖို့ဆိုတာပုံမှန်ဖြတ်သန်းနေရတဲ့ခီးရှည်တစ်ခုပါပဲ။ဒါကြောင့်ဒီတစ်ပတ်မှာတော့ကျမောက်သီးစိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရွှေဖန်နားဆင်သူတွေနဲ့စိုက်ပျိုးဝါသနာရှင်တွေအတွက် AMIA ဝိုင်းတော်သူမဆင်မမို့အေးကတင်ဆက်ပေးမှာဖြစ်လို့သင်စားနဲ့အတူနားဆင်ဖို့ဖိတ်ခေါ်ပါရစေရှင်။အခုကျမရောက်ရှိနေတဲ့နေရာကတော့မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့ကျမောက်ချံတချံကိုရောက်နေတာပါ။ကျမောက်ဒီစိုက်ပျိုးရာဒေသတစ်ခုဖြစ်တဲ့မော်လမြိုင်မြို့မှာဘလို့ကျမောက်အမျိုးအစားတွေကိုစိုက်ပျိုးနေကြသလဲဆိုတာလေ့လာဖို့ရောက်ရှိနေတာပါရှင်။ဒီချံကတော့ဦးနောက်အောင်လမ်းဘေးမှာရှိပြီးတော့မော်လမြိုင်မြို့တဲကနေဆိုရင်ဆိုင်ကနေမိနစ်20လောက်ပဲစီးရတယ်။ဒီချံထဲမှာဆိုရင်12ပေလောက်ပဲမြင်းနဲ့ကျမောက်ပင်တွေနဲ့တချံလုံးကိုစိမ့်လန်းနေတာပဲ။ချမိုင်ရှင်ဖြစ်တဲ့ဒေါ်မြကြည်ရဲ့တထထိုင်အိမ်လေးမှာဒီချန်နယ်မှာအတူတူရှိနေတာပါအခုတော့ဒေါ်မြကြည်ကကျမရှိမှရှိတဲ့ကျမောက်ပင်ပေါ်ကိုတက်ပြီးလက်ကျန်သီးလေးတွေကိုခူးနေပါတယ်နန်းနန်းမြင်တဲ့ဟာတွေပဲကြူသေးတဲ့ခုကမင်းခါလို့ပါရမယ်ဒီလိုပဲအကိုင်းကိုချိုးရတော့ချိုးကြပြန်တော့လေနန်းနန်းကဘူးကအဒါဟိုပါပေါ့မြတ်တရာဒီဥနာအောင်ဓာတ်ပေါ့ဒီမှာအပင်ကအလုံးဆိုလို့ရှိရင်ပင်တရာလောက်ရှိတယ်ပေါ့ဒါရောဧကကဧကခွဲလောက်ရှိတယ်ပေါ့ဒါအခုစိုက်ထားတာဆိုလို့ရှိရင်တော့9နှစ်လောက်ရှိပြီပေါ့9နှစ်တော့မှ3နှစ်လောက်တော့အခုစတီးလာပြီပေါ့ဒါဘာမျိုးလဲပေါ့ဒါကရိုးရဟိုကော့တောင်မျိုးတီးတာ3ခါတီးပါလားတီးတာတော့3နှစ်ရှိပါသေးနေနေတော့ရတာပဲအဲ့ဒီတပင်ဆိုရင်တန်းမြအဖြစ်ဘယ်လောက်လောက်တီးလဲရှင့်အလုံးရရတော့3,000လောက်တော့ထွက်တယ်အလုံးရေ3,000မှာငွေတသိန်းငွေတသိန်းကျော်တော့ပေါ့လေဒါပေမဲ့တသိန်းတော့ပဲတတ်မှတ်တာတော့ပေါ့ခက်ခဲရတော့ဘာမှမဖြစ်ပါဘူးစိုက်ချပြီးလို့ဆိုရှင်သူ့ကိုဝဲထဲပေါင်းတင်တော့ဒါတော့ပဲဒီလိုပဲရေလောင်းပေါ့ဒီပဲလှုပ်ရတော့ပေါ့ရေကောင်းမှသူကတစ်ပင်ကကောင်းတယ်လေရေမကောင်းရင်တော့တစ်ပင်ကအကုန်လုံး6ဝါရရေမရှိတဲ့အတွက်6ဝါရလေရေဟာတော်တော်လေးကိုဂယူးစိုက်ထားလို့ဟိုအထန်တရားကနေပြီးတော့ဆက်တဲ့ဆုပ်ပြီးတော့ဒီမှာကားတဲ့တိုက်ပြီးတော့အန်တီကဒီမှာထဲရတယ်လေပင်မခံလို့ရသွားတာကျမောက်သီးကိုမွန်ပြည်နယ်မှာဆိုရင်တော့မော်လမြိုင်၊ကြိုင်မျောနဲ့မုဒုံမျိုးတွေမှာအဓိကစိုက်ပျိုးကြပါတယ်။ကျမောက်သီးမျိုးတွေကတော့အများကြီးရှိတယ်။အခုစိုက်ပျိုးနေတဲ့မျိုးတွေကတော့ထိုင်းမျိုးနဲ့ကော့တောင်မျိုးတွေပါ။ထိုင်းမျိုးကတော့အချို့ပိုပြီးတော့ကော့တောင်မျိုးကတော့အချို့ပေါ့ပြီးအသားနူးညံ့ပါတယ်။ကျမောက်သီးပန်းပွင့်ချိန်ကတော့နိုဝင်ဘာ၊ဒီဇင်ဘာနဲ့ဇန်နဝါရီလတို့ဖြစ်ပြီးအသီးသီးတဲ့အချိန်ကတော့ဧပြီ-မေဇွန်လတို့ပဲဖြစ်ပါတယ်။ကော့တောင်မျိုးကြောင့်လည်းပတ်သက်ပြီးတော့ဒေါ်မြကြည်လိုပဲမော်လမြိုင်မျိုးနဲ့နက်ဆန်းကြီးရွာမှာအပင်50စီစိုက်ပျိုးထားတဲ့ကျမောက်တောင်သူဦးအေးတန်းကကျမောက်တီးတွေကတော့မျိုးတွေကဒေသမျိုးတွေများတဲ့အတွက်ကိုတစုတစီတီးတမျိုးတည်းကိုခွဲလို့မရနိုင်ဘူးမျိုးတွေအမှကြတော့သူတို့ကမျိုးတစ်မျိုးတည်းဆိုက်တဲ့အတွက်ကိုတမျိုးတည်းကို export လုပ်လို့လည်းရတယ်စားသုံးတဲ့ဈေးကွက်ထဲကိုလည်းတမျိုးတည်းအနေနဲ့ရောင်းချလို့ရတယ်ဒီမှာကြတော့အမျိုးအစားတွေအများကြီးဖြစ်နေတယ်
ဒေသတွေမှာစိုက်ထားတဲ့အပင်တွေကအခုမှပြန်ပြီးစိုက်ကြတာပေါ့အရင်တော့မျိုးတွေကဥွားတဲ့အတွက်ကိုမျိုးတွေအစ်စ်လဲပြီးတော့အခုကော့တောင်းမျိုးအဓိကထားပြီးစိုက်ကြတယ်ကော့တောင်းမှာနှစ်မျိုးရှိတယ်အရွက်ကြီးနဲ့အရွက်သေးဆိုပြီးတော့နှစ်မျိုးရှိတယ်အရွက်သေးမျိုးကအတီးကအလုံးကအဆုပ်ဖြစ်တယ်အတီးလုံးကြီးများတယ်အရွက်ကြီးမျိုးကအတီးကျဲတဲ့အလုံးကြီးတယ်ဘကောအလုံးသေးတယ်ကော့တောင်းမျိုးကအခုအဲ့ဒါအဲ့ဒီဥစ္စာကြတော့ဒီကော့တောင်းမျိုးကဘယ်အစားရလာလဲဆိုကော့တောင်းစိုက်ပြီးချန်နေတော့မျိုးပွားပြီးတော့တဆင့်ဒီနယ်တဲကိုရောက်လာတာကျမောက်တီဟာရာသီဥတုနဲ့ရေရရှိပေါ်မှာမိခိုနေရတဲ့အသီးလေးဖြစ်ပါတယ်။ဒီနှစ်ပိုင်းမှာတော့အဲနီညိုရာသီဥတုကြောင့်အပူချိန်ပူများခဲ့ကရေရှားလာနေလဲကြုံခဲ့ရသလိုနောက်ထပ်ကျမောက်ဆိုင်တောင်သူတွေကြုံတွေ့နေရတဲ့အခက်အခဲကတော့ကျမောက်ပန်းပွင့်ချိန်မှာနေ့နေမှောင်ပိတ်အောင်ကြာနေချိန်နှင်းခါရိုက်တဲ့ဒဏ်ကြောင့်ပန်းပွင့်တွေကျေသွားတဲ့အခက်အခဲလေးရှိနေပါတယ်။အဓိကတော့နှင်းကြတဲ့ဒဏ်ပေါ့နော်။နှင်းထဲမှာဗဒားပါတဲ့နှင်းမျိုးကြတဲ့ဥစ္စာမျိုးဆိုလို့ရှိရင်ကျမောက်ပွင့်နေရ6ပြည့်စီတယ်။အဲ့ဒီအချိန်မှာစီးဖြန်းပြီးတော့လည်းကာကွယ်လို့ရတယ်။ဒါပေမဲ့ကုန်ကြစည်းကများတော့ခြံမားတွေကမလုံးနိုင်ဘူး။ပြီးတဲ့အခါကျကျမောက်တီရဲ့ဖြက်စီမှုအန်ဒီယန်နံပါတ်1ကကျွန်တော်တို့တပေါင်းတစ်ခုလာမှရေရေကအဓိကကြ။ရေကအဲ့ဒီအချိန်မှာရာသူလူပြင်းလို့ရှိလို့ရှိလို့ရှိရင်မိုးရွာလိုက်တဲ့အခါကျလို့ရှိလို့ရှိရင်အပူရှက်တယ်လို့ပြီးတော့ဒီကင်းနေကြွေတယ်။ပြီးရင်မိုးကြီးလို့ရှိရင်အညာပိုးတွေဖြစ်လာတယ်။တီးထိုးရင်နေကြတယ်။ဆိုတော့ဆုံးရှုံးမှုတွေတော်တော်များတယ်။တနှစ်မှာသူကတတိသေးရတဲ့အတွက်ဒေသခံတွေကအရင်ကစိုက်တဲ့ဥစ္စာကနှုတ်ကနည်းသွားတာပေါ့အခုမှဈေးခွက်လေးကပြန်ပြီးပေါ်လာတဲ့အတွက်ကိုဒေသခံတွေကအခုမှပြန်ပြီးစိုက်ကြတယ်ဒီမျိုးသစ်တွေကိုပြန်ပြီးစိုက်ကြတာပေါ့အရင်တော့ကကျမောက်ဒေတာမျိုးတွေဆိုရင်အပင်အမြင့်တွေဖြစ်ပြီးအသီးခူးဖို့ဆိုရင်တစ်ပင်မော်တစ်ခုရပါတယ်။အဲ့ဒီခူးရတော့အလုတ်သမားခပူးကုန်တာကြောင့်အခုနောက်ပိုင်းမှာကျမောက်ဆိုင်တောင်သူတွေကအပင်ကြီးတွေကိုစိတ်မွန်စားတော့ဘဲနဲ့ဆက်နှစ်ပေ73ပေလောက်ပဲမြင့်နဲ့ထိုင်းမျိုးကော်တောင်မျိုးတို့ကိုပဲဆိုက်လာကြပါတော့တယ်။ကလေး6မိုင်ဝန်းကျင်လောက်မှာရှိတဲ့ရွာတစ်ဘက်ကကျမောက်ခြံတွေကိုလေးလိုက်ကြည့်လိုက်တဲ့အခါမှာတော့ကော့တောင်းမျိုးကထိုင်းမျိုးကနှစ်မျိုးစလုံးစိုက်တဲ့ဦးမျိုးမင်းကတော့နှင်းစီပင်တွေချားမှာရောပြီးစိုက်လေးရှိပါတယ်တဲ့ကျမောက်ကိုစားစိုက်တာဒေသမျိုးအရင်ကိုအဲ့ထဲမှာစိုက်ဆိုက်ပြီးတော့အဲ့ဒီဘတ်တင်သွင်းတာပေါ့နော်ဘတ်တင်သွင်းတာအဲ့ဒီကိုလိုချင်တဲ့မျိုးသွင်းပြီးတော့အဲ့ဒီမျိုးဖြစ်လာပြီးတော့ကကြတနှစ်သားလောက်ဖြစ်လာတဲ့ခါကျတော့အဲ့ထဲကနေပြီးတော့စိုက်ကွက်ပေါ်မှာအကွက်ကြပေါ့နှင်းစီပန်းပင်ထဲမှာရောစိုက်သွားတဲ့အတွက်ရေရောဝဲရောဆီရောအပြည့်အဝရတဲ့အတွက်သူ၃နှစ်ပင်အသားသူများ၅နှစ်ပင်သားလောက်ဖြစ်သွားတယ်ဒလဇက်ကိုရေရတယ်နှင်းစီပန်းကိုအနီးကပြည့်စုံတဲ့အတွက်သူ့ကိုလည်းပါသွားတဲ့အတွက်သူကအပင်ကြီးနှုံလဲပဲမြင်တဲ့အတိုင်းပဲတော်တော်ကိုကြီးလွယ်တယ်တော်တော်ကိုကြီးဟုတ်တယ်နော်အဲ၃နှစ်သားလောက်ထဲကစားဖို့နည်းနည်းပါးပါးတည်နေပြီ၄နှစ်သားလောက်မှာစီးပွားပြည့်ဖြစ်နေပြီ၅နှစ်သားမှာတော်တော်များများကိုရပြီပေါ့နော်ပဆန်ကော့တောင်မျိုးဒါကော့တောင်မျိုးဒီချာမှာတော့သီးတတ်မယ်အခုလိုရောစိုက်တဲ့အခါမှာဦးအနေနဲ့အခက်အခဲကြုံရတဲ့အပိုင်းတွေရှိလားအဲဒီနှင်းကားမှာဗရားပါတယ်ပြောမစို့အစစ်ပါတယ်ပေါ့နော်အစစ်ပါတဲ့အခါကျတော့တစ်ခါလေကျရင်ခန္ဓာရည်ရှိတဲ့အသီးတွေကြံသွားတာပေါ့နော်အဲ့နှင်းကားမရောက်ခင်ပွင့်နိုင်အောင်ကြိုးစားလို့ရှိရင်အဲ့ဒီအဖြက်စီအတွက်တက်တာအောင်တက်တာအောင်ဈေးကောင်းလည်းမိအခုလောလောဆယ်ကတော့မကာကွယ်နိုင်သေးဘူးသောရရှင်တို့ရေဇမိုးတို့လက်လန်းမိသလောက်စိုက်ပျိုးရေးပညာရှင်တွေကိုမေးကြည့်တဲ့အခါမှာတော့နှင်းကားကြတဲ့အချိန်မှာကျမောက်သီးပင်တွေဟာအပင်သေးငယ်ရင်းနှင်းမထီအောင်အပေါ်ကနေသီးရွက်ပလတ်စတစ်တာလပတ်အစသဖြင့်အုပ်ထားလို့ရပေမဲ့အပင်ကြီးနေပြီဆိုရင်တော့ကာကွယ်ဖို့မလွယ်တော့ဘူးလို့သိရပါတယ်နောက်တနည်းကတော့ sticky tag လို့ခေါ်တဲ့ရေဖြန်းတဲ့ပိုက်နဲ့အပေါ်ကနေပတ်ဖြန်းနိုင်ရင်တော့အေးအေးတန်တက်တာနိုင်မယ်လို့လည်းဆိုပါတယ်အခုလိုနှင်းကြတဲ့ပြဿနာအပြင်ကျမောက်ဆိုင်တောင်သူတွေမှာအခြားပြဿနာတွေနဲ့လည်းကြုံနေရတယ်ဆိုတာစမို့တို့ EMI Facebook စာမျက်နှာကနေတဆင့်တောင်သူတွေပြောပြထားတာလည်းရှိပါသေးတယ်။ဒါကြောင့်ကျမောက်သည်နဲ့ပတ်သက်ပြီးတောင်သူတွေသိလို့တမျှဖြည့်ပေးနိုင်မယ့်စိုက်ပျိုးရေးပညာရှင်ရှိရာရန်ကုန်မြို့ကမြေပိဒေတာကျွန်းကိုကျမထွက်လာခဲ့ပါတယ်။မင်္ဂလာပါဆရာကြီး။ကျမ EMI ကဇင်မို့မို့ရေးပါကျန်နာမည်နဲ့လည်းမိတ်ဆက်ပေးပါအောင်ရှင်အဲကျွန်တော်နာမည်ဒေါက်တာဇင်လောက်ကိုပါကျွန်တော်ကစိုက်ပျိုးသုတေသဥတည်ဌာနအနေပြီးညင်ကြိုင်းမှုအနေနဲ့အငြင်းစားယူထားပါတယ်ကျွန်တော်တို့ EMI Facebook စာမျက်နှာကနေတဆင့်တန်းနှစ်နာရီတိုင်းမှာရှိတယ်ဥစည်ရောင်ဝင်းကမေးထားတာလေးရှိပါတယ်သူကြုံနေရတာကတော့မိုးများတဲ့နေရာမှာအသီးတွေကျွေပြီးပုတ်တဲ့အသီးမတင်ဘူးရှင်အဲ့ဒါဘာဖြစ်လို့ပါလဲအဲမိုးများတဲ့ဒေသမှာများသောအားဖြင့်စူတန်းစားများလို့ရှိရင်ယောဂါတော်များများကြရပါတယ်အဲ့တော့ယောဂါကြလို့အသီးပုတ်ပြီးတော့ကျွေတာဖြစ်နေပါတယ်ဒါမှမဟုတ်ရှင်နဲ့မြေကြီးကမိုးများတဲ့နေရာမှာအဆိုးရသိမ့်များပြီးရေစီးစိမ့်မှုမကောင်းလို့ရှိရင်လည်းအမြစ်ကသူ့ရဲ့လုံဆောင်ချက်တွေမလုံနိုင်တဲ့အတွက်အာဟာရမလုံလောက်ပြီးတော့ပွင့်လာတဲ့အသီးပွင့်တွေကိုအာမပေးနိုင်တဲ့အတွက်ကျွေတာလည်းဖြစ်နေပါတယ်နှစ်မျိုးဖြစ်နေပါတယ်နောက်ထပ်တစ်ယောက်ကတော့မိုးညင်းမြို့မှာနေတဲ့ကျမောက်တေအေကစိုက်ထားတဲ့ဥကူကူကကျမောက်ပင်တစ်နှစ်သားလောက်မှ၆ပြီးတေကုန်တာဘာကြောင့်ပါလဲတဲ့အဲပြိုးပင်ကျွေစိုက်ပြီးတစ်နှစ်သားအရွယ်မှာတေတာကတော့စ
ဆိုင်တဲ့မြေမှာအဆူရက် လုံးလုံးတော့မပင်းနိုင်လို့တနည်းအားဖြင့်ပြောမယ်ဆိုရင်ရေကောင်းကောင်းမလောင်းနိုင်လို့လည်းဖြစ်နေပါတယ်နောက်တစ်ခုကတော့ဒီပြိုးပင်ဘဝမှာယူခဲ့တဲ့ပြိုးပင်ရဲ့အခြေအနေကရောဂါပါညာပါလာရင်လည်းပဲအပင်တွေချောက်သေးတတ်ပါတယ်အဓိကတော့အဲ့ဒီနှစ်နီးပဲစဉ်းစားလို့ရပါတယ်သေးတာအပင်ငယ်သေးတာတော့လေအဲ့တော့ဆရာရေကျွန်မပင်ကိုဘယ်လိုပြုစုပြောထောင်ရင်အကောင်းဆုံးဖြစ်မလဲရှင်ပထမဆုံးကျွန်မပင်စိ
ဒီတော့ဒီတာမျိုးတွေများတဲ့အတွက်ကိုတစုတစည်းစီတမျိုးမှလက်ဖက်အခါချောက်တတန်ခွဲဝင်အဲ့တော့ရွေးပြီးလို့ရှိရင်မျိုးပွားတဲ့နေရာမှာလည်းပဲအစီအရာနေပွားမယ်ဆိုရင်တော့မျိုးမှပဲမရနိုင်ဘူးလိမ္မာနီးနဲ့မျိုးပွားတဲ့အပင်ကိုရွေးဖို့လိုပါတယ်အဲ့တော့လိမ္မာနီးနဲ့မျိုးပွားတဲ့နေရာမှာလည်းလက်ရှိမြန်မာပြည်မှာတော့မြေလိုစီးမျိုးပွားနည်းကိုသုံးတဲ့ကန်ကုန်ကန်ဆက်ဖူးမျိုးတဲ့နည်းကိ
ni, tu cuci dah matu yang lese. Tapa jang malai sen. Ero, dia aku turun memang ero. Si gaya de, ni gaya lu apun ni kambi cawu di resu biru baca bale. Ini dah lungke biru. Si ni memang jam esu sih, turun memang pita bale. Era apa jang lese, miao tau pin. Cepat kali be abu bandi nampi ni lupa. Abu bandi nama. Tapi abu ni cima jadi ibu lu lupa le. Tuh lebe ta ibu lu si ta memang jam esu sih no. Pamu mu, si gaya biru cawu di jizu jizu arap pita bale. Okay, bahasa. Saya cemau bingung, belum ni mula sama saya dengan orang lain. Elok berarti dia ulang bingung saya cemau bingung bawa poli. Biar kau ni, mula zat biar kau ni mimpi bulur. Nampaknya sura tenai ni mimpi bulur dulu. Mumiar ni kamera ber. Yesus ni mukam biru, Yesus luar ni mimpi bukan mana. Nampaknya biwa biru sura tenai ni, Yesus luar luar guru ni mukjizat solusinya. Tapi awak mula zat, ni mula cuci biru, biru yoga ni dikang, lupa biru, tenor ni mula zat cuci biru, tarik mimpi mana saya di mana. Jemau saya tang dulu, tadi tahu ni cakap dua siapa dia abis bawa saya. Jemau ke, tadi dia ni sih dia, nenek adi ni dia ni sih dia, tadi dia ni mah, tadi mian dua lusi, lama ni mah adi ni dua lepas. Bangsul, apin ati dua lepas, topan boleh. Ero adi mian mian tibu, adi bu mian tibu dua lusi, adi gu apin ye, ajuai sabu mudi biru, adi ye dua ajuai mard. Jemau ke, kahal adi dah suruh li, adi ye dia gu, cincin biru ajuai dia mard. Adi mian ni dia lusi, tercium suruh cuci biru lusi ni lupa me. Nampak. Nampaknya mahadi bu mahadi bu dia solusinya. Luar deh hara nyata cuci biru. Akai ni aju nyamnyat cuci mahu luar. Era mahadi bu mahadi bu dia apa itu siapa? Cuma tiga. Dengan mata khabar tiada solo. Dengan mata khati yang lalu ya terasa. Cuma kalau we kalau jepia biru, jengah cah biru, jengah dua deh cuci. Jadi new show dua deh cuci mah. Hara cuci biru, jigu luar utara solusi. Pampu ni new sahaja parili. Ero kupun di sini cuci mah tiga mahu dia solusinya. Jepingu jepia cah. Jepia bu sura mumiar di dalam masuk no jepia bu kenyang kemabu. Mudi ni jualan ni asalnya jepia lulu barul. Jepia biru, biru biru mah jiwa ang bela lulusin pampun ni. Ini ni di jadi mupun ni dia ono lulu ya barul. Mula ni yang pemabu no, tui ke yang le cheni mah terus suria mew, kodam mew, subi mew terus saya jalan ni yang le si mabu no. Di nak kuah asia perlu kuah le bo. Nada kuah mew kau mew, cemau ye mew kau mew perlu suri lulu yang le bo no. Kau tu mew ah, oh pem mew saya kau tu pem le sia. Cemau ka dia. Di atas tu dia mewah poli, atas tu dia mewah pihulu le, nampaknya curaro, acu, cianro, sahong tu ya, jadi tu cuyen aku buat aja ramya rabo. Ero terima pare atas tu biru, asih ngera mewah ni ne, terus memang jibar le, nampak asih jibiru atas pare soalnya, tibiru macam jauh. Ero asih tibiru atas tu dia mewah pihulu le, nampak terkugaro, asih ne atas kualu luera, kata, era jibar. Ero amya apa jono, asih ne atas kualu luera mewah gue, terus memang sahong tu dia, jadi asih dulu. Si dia lupa banyak soal ni, kalau luar ni muka kamera. Ada jono, adi si ni ada kalau luar ni muka yang mana, ada tu biru, si ni ada muka yang mana. Adika, lekna aku ciri biru, muka muka ni ni juga luar. Jadi cemang ni betul biru, banyak pihak biru jangan macam. Cemang kat di cari naga rau, kena biru poli. Apu pun di bangai ni mah, apu gay, apu pun punya bamu ye, ama pun punya bamu ye, apu ama pun punya bamu ye siro. Apu pun punya abeng u jui biru, muka ni saya macam. Apu pun adi mizi ni mu, erong muka ni ni amale ber, lensu pun ni ama pun Pune abim yu, abim yu ni nih yu biru saya demarai. Okay, bahasa, cium yang itu Malaysia. Saya cium biru sih, sih di depan. Jemaah tigo, jemaah nengai awbai, mungkin nih mah di kah saya biru warai. Jemaah tiga, sih cai dia di pipi, jengah jemaah muri, amnya dia saya biru kejawi me. Aku nampai maro, si gua wenye kau tau muri, thay muri goda di kah saya biru lajar apa sih barai. Jemaah gu, mula nengah nih we, jengah musa nih ER ribu gu thay tempo warai. Lepas itu, jemaah gu bila tempo muka ro nengah dah sih bi, thay ngah nih biru gu tempo lari adi rilo sih ni warai.
ပါခင်ဗျာပေါင်းရှင်ပြီအပင်ငေါအထွတ်တိုးစေမယ်ရွှေတိုးအာရာပေါင်းသက်စေပါခင်ဗျာပတ်ကျဲရုံနဲ့ပေါင်းရှင်ပေါင်းလုံးလုံးတာပြဿနာကောင်းအေးစေမယ်ရွှေတိုးအာရာပေါင်းသက်စေစေစုံရှင်ဦးကြည်များရဲ့စပါခင်ဗျာအတွက်အထွတ်တိုးစာမျက်နှာသစ်ဖွင့်လေးပေးမယ်ရွှေတိုးအာရာပေါင်းသက်စေတခြားပြည်ရုံနဲ့တခြားချီကိုပေါင်းရှင်အပင်လေးကောင်းတဲ့ဝိဇာရာရဲ့ပေါင်းရှင်အပင်ငေါအထွတ်တိုးအားစေဒါ
အောင်နံဝေးအောင်နံဝေးအောင်နံဝေးမိစားရရဲ့အောင်နံဝေးစိမ့်စေလန်းစေအောင်နံဝေးပွင့်စေပြီးစေအောင်နံဝေးညီသားမြေလွာတာရှိကောင်းစေအောင်နံဝေးပူကြီးများရဲ့ရှင်ရဲကောင်းစေအောင်နံဝေးအေးသွေးစစ်မှန်အာမခံတဲ့အစင်းမြင့်မြောစာအောင်နံဝေးအထွက်လဲကျိုးစီဝါတို့လုံးအောင်နံဝေးကိုစီးနဲ့ဆိုင်ခင်တိုင်းမှာနှစ်သက်လေသုံးနေကြပါပြီစင်မှန်ပြေဝမှုစာရာအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုကုညီပံမိုးပေးပါတော့ဝိဇာရာကမ္ပဏီလီမိတက်အားရွှေဖက်မီတာစုမှကျေးဇူးတင်ပေးတင်ရှိပါရစေ။ရွှေဖက်ပရိသတ်များရှင်ဒီတစ်ပတ်မှာတော့ကျမောက်သီးစိုက်ပျိုးရေးနဲ့ပတ်သက်တဲ့အချက်အလက်များကိုတင်ဆက်ပေးခဲ့တာဖြစ်လို့ရွှေတို့ကျင်းနေကြလိမ့်မယ်လို့မျှော်လင့်ပါတယ်။အခုတင်စားလို့တင်ဆက်ပေးနေတဲ့စိုက်ပျိုးပျော်ရွှင်ဖြစ်ပြီးတခွင့်အစီအစဉ်အပါအဝင်စိုက်ပျိုးရေးသတင်းတွေကို EMI ရဲ့ Facebook စာမျက်နှာဖြစ်တဲ့ www.facebook.com/emia မှာလည်းဝင်ရောက်ကြည့်ရှုအကြံဉာဏ်ပေးနိုင်ပါတယ်။နောက်ထပ်တင်ဆက်ပေးဦးမယ့်အကြောင်းအရာတွေကိုလည်းရွှေပရိသတ်တို့အတွက်မှတ်သားစရာစိတ်ဝင်စားဖွယ်ရာများနဲ့မြန်မာနိုင်ငံရဲ့အသက်သွေးကြောဖြစ်တဲ့စိုက်ပျိုးရေးကဏ္ဍကိုတဒတ်တအားပံ့ပိုးပေးနိုင်မယ့်ရည်ရွယ်ချက်တွေနဲ့စိုက်ပျိုးပျော်ရွှင်ရွှေပြည်တခွင်စီစဉ်လေးရနေဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားအောင်ပါပါ။ဒီကနေ့စီစဉ်ကိုစီစဉ်တင်ဆက်သူအဖြစ်တာဝီယူဆောင်ရွက်ပေးခဲ့တာကတော့ကျမတင်စားတန်းစင်ပါရှင်။အားပေးနှားဆက်နေသူရွှေဖန်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။